မြမရဲ့နာလောကတခွင်မှာအခမ်းအနားဆုံးလို့ပြောစမတ်တွင်စီမိတ်နိုင်ငံကျော်ဆွဲထက်ရဲ့တိမ်ပေါင်း 8,000 ကျော်ကန်တူးရှင်ရွေးချယ်ပွဲအခမ်းအနားကြီးလွန်စာမဝန်သာကွန်ယူပီတီဖြစ်မိပါတယ်ခင်ဗျာကျွန်တော်ကတော့နိုင်ငံကျော်ဆွဲထက်စိန်ရွှေရနာဆိုင်ကိုလက်ရှိမှာဦးဆောင်နေတဲ့ Over Rider Second Generation ဦးကျော်ဆောင်ဝန်မဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့နိုင်ငံကျော်ဆွဲထက်စိန်ရွှေရနာဆိုင်ကဒီလိုမျိုးကားကန်ဆယ်မဲ့ပေးပွဲတွေကိုကျင်းပလာတာဗောနော်2015ခုနှစ်ကနေကျင်းပလာတာအခုချိန်ဆိုရင်6ချိန်မြောက်အစီအစဉ်ကိုရရှိလို့လာပါတယ်ဗောနော်ဒီအစီအစဉ်မှာဆိုရင်တော့ကျွန်တော်တို့ကားဆက်တဲ့ဇီးဆိုင်ကယ်18ဇီးတခြားစုမဲတွေအပါအဝင်ပေါ့စုစုပေါင်း 38,000 ကျော်ကန်ဆယ်မဲ့ပေးကိုပေးလာပေးခဲ့တာဗောနော်ဒါဒီလိုပေးရတဲ့ရည်ရွယ်ချက်ကတော့ချစ်မိတ်ဆွေကတ်စတမာတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့နောက်တစ်ခုကစိတ်ချမ်းသာစေဖို့စိတ်ပျော်ရွှင်စေဖို့ဗောနော်ပြီးရင်ကားကြီးတွေပိုင်ဆိုင်ပြီးတော့အနာဂတ်ဒီတဲ့ပုံပုံတောက်ပတဲ့အနာဂတ်ကိုရရှိစေချင်လို့ပဲဖြစ်ပါတယ်ခင်ဗျာဒါပြင်ကျွန်တော်တို့နိုင်ငံကျော်ဆွဲထက်ရဲ့vision ကိုလည်းတစ်ချက်တော့ပြောပြချင်ပါတယ်ဗျာရည်ရွယ်ချက်လေးကိုတော့ပြောပြချင်ပါတယ်ကျွန်တော်တို့နိုင်ငံကျော်ဆွဲထက်ဟာမြန်မာရည်နာလောကမှာပေါ့เนาะအောင်မြင်ဆုံးဆိုင်ခွဲအများဆုံးဝန်ဆောင်မှုပေးနိုင်ဆုံးအရေးတွေအကောင်းဆုံးဆိုတဲ့ရည်နာဆိုင်တိုင်းဖြစ်ဖို့အတွက်ကိုကျွန်တော်တို့အမြဲတမ်းစ조사ပြီးတော့အားထုတ်နေပါတယ်ခင်ဗျာဒီလိုဖြစ်အောင်လို့လည်းကျွန်တော်အပါအဝင်ကျွန်တော်ရဲ့ညီငယ်ညီမငယ်တွေ second generation တွေအားလုံးပူပေါင်းပြီးတော့အားထုတ်နေပါတယ်ဗောနော်အားလည်းပြောချင်ပါတယ်အဲနောက်တစ်ခုကတော့ချင်းရတဲ့ customer တွေဘောကျွန်တော်တင်ကောင်းနှစ်ခုပါးစရာရှိရယ်ဗောနော်ပထမတစ်ခုကတော့ဗာလဲဆိုရင်ချင်းရတဲ့ customer တွေရောင်းအဝယ်ရပို့ပြီးလွယ်ကူအောင်နောက်တစ်ခုအဲဒီတက်ပို့ပြီးဝင်ဆောင်မှုတွေပို့ပေးနိုင်အောင်နောက်တစ်ခုတွားရေးလာရေးတွေအဆင်ပြေအောင်ပြီးတော့နောက်တစ်ခုကနေရ customer တွေပို့အဆင်ပြေအောင်လို့ဗောနော်ကျွန်တော်တို့မိထီလာမှာဒီဇိုင်းနေပြည်တော်မှာဒီဇိုင်းမန္တလေးမှာဒီဇိုင်းရန်ကုန်တင်ငန်းကျွန်းမှာဒီဇိုင်းမြင်းနီကုန်းမှာဒီဇိုင်းဗောစုစုပေါင်း5ဇိုင်းထပ်မံတို့ချက်ဖွင့်လေတော့မယ်လို့လည်းပြောကြချင်ပါတယ်ခင်ဗျာဒုတိယသတင်းကောင်းကတော့ဒီနေ့ဒီပွဲပြီးသွားတဲ့မနက်ဖြန်အစပြီးတော့ဗောနော်ကျွန်တော်တို့တကြံ promotion အစီအစဉ်ကြီးလည်းစတင်လို့လာပါပြီဗောနော် app ပွဲမှာဆိုရင်တော့ကား5စီးအပါဝင်တခြားစုငွေပေါင်းများစွာတွေလည်းပေးသွားမှာဗောနော်အထက်လည်းပို့ပြီးတော့ပေးသွားဖို့လည်းကျွန်တော်တို့ရည်ရွယ်ထားပါတယ်ဗျာအားကြောင့်သတင်းကောင်းလေးပါခြင်းပါတယ်ကျွန်တော်နဲ့လက်တွဲလာတဲ့ customer တွေဝန်ထမ်းတွေနောက်ခုအဒီ supplier တွေကိုပြောချင်တာကတော့ကျွန်တော်ဇွဲထက်နဲ့ပူပေါင်းခြင်းအဖြစ် now မှာ now နှစ်ပေါင်းများစွာဗောဒီတက်ပုံမှုအောင်မအောင်ထူးဆန်းတော့မယ်လို့ပြောချင်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့ကျွန်တော်ပြောချင်တာကတော့ဟောပါနောက်ဆုံးညီကုံကျုံအနေနဲ့ပေါ့နော်ကျွန်တော် second generation တာကြီးတယောက်အနေနဲ့ပေါ့နော်ညီလေးညီမလေးတွေဦးစီးပြီးတော့ညီလေးညီမလေးဦးစီးပြီးတော့ဖေကြီးမေကြီးတို့ရဲ့လမ်းညွှန်မှုနဲ့အတူပေါ့နော်နိုင်ငံကျော်ဆွဲတဲ့စိန်ရွှေနာဆိုင်ကိုတားဆင်မြေဆက်တည်တက်ခံရတော့အောင်ကျွန်တော်အနေနဲ့ကြိုးစားတော့မယ်လို့ပြောချင်ပါတယ်ဒီပွဲဟာကျွန်တော်တို့မောင်နှမတွေအားလုံးပူးပေါင်းစီစဉ်တဲ့ပွဲပထမအဦးဆုံးပွဲဖြစ်လို့အမားအယူမပါခဲ့ရင်လည်းဒီကနေပဲချစ်တဲ့စိတ်ကလေးနဲ့နားလည်ပေးကြပါလို့ပြောချင်ညီကုံချုပ်ချင်ပါတယ်ဗျာโอเคပါရှင်ခုလိုနှုတ်ခွန်းဆက်စကားပြောချပေးပါတော့ကိုကျော်စွာနဲ့ကျေးဇူးထူးပြီးတင်ရှိပါတယ်ရှင်မြို့ဆွဲထားဆိုရင်သောကုနေမှာစပြီးတော့ဖေဖေဦးဆန်းဝင်းမမေးတဝဲမာတို့ကစတင်တည်ထောင်ခဲ့တာဖြစ်ပြီးနှစ်ပေါင်း20အတွင်းမှာဆိုင်ခွဲပေါင်း16ဆိုင်တိအောင်မြင်မြင်နဲ့ဖွင့်လှစ်နိုင်ခဲ့တာဖြစ်ပါတယ်ရှင်အခုလိုအောင်မြင်မြင်နဲ့ဖွင့်လှစ်နိုင်ခဲ့တာကလည်းချရတဲ့ customer ရဲ့ဇွဲထက်ပေါ်မှာယုံကြည်မှုတစ်ခဲနဲ့အားပေးမှုတွေကြောင့်ဖြစ်ပေါ်လာတဲ့အောင်မြင်မှုတွေလို့လည်းပြောရင်မမားပါဘူးရှင်တမီးတို့ customer ပေးပွဲတွေပြုလုပ်ခဲ့တဲ့အခါမှာလည်းတမီးတို့ဇွဲထက်ဆိုင်ဘက်ကနေရောတဲ့လက္ခဏာတွေပို့ယူခဲ့ခြင်းလုံးဝမရှိခဲ့ပါဘူးရှင်ဟုတ်လို့ကားကန်ထူးရှင်တွေကိုလည်းတမီးတို့ကိုယ်တိုင်အင်နာယာရောက်လိုက်လံပို့ဆောင်ပေးပါပဲဖြစ်ပါရဲ့ရှင်ရနာဝယ်ယူသူတွေတာမကပဲအပြင်နဲ့လာရောက်ရောင်းချသူများကိုပါကန်ဆန်းခွင့်အစီအစဉ်ကိုပေးရထားတာပဲဖြစ်ပါရဲ့ရှင်တမီးတို့ဇက်ထက်မှာဆိုရင်အဓိကချရတဲ့ကန်ဆာမာတွေကိုမေဆောင်မှုပေးတာကတော့ဇက်ထက်ဆိုင်တဲ့ဝင်လာသည်နဲ့ဝယ်လာတာနဲ့ပေါ့နော်အိုရောင်းသည်ဖြစ်စေဝယ်သည်ဖြစ်စေအကောင်းဆုံးဝန်ဆောင်မှုရေးပေးနိုင်အောင်ကစ္စတမာဆာဗစ်ကိုလည်းအဓိကထားပြီးလုပ်ဆောင်ပေးပါတယ် app design တွေ new design တွေကိုလည်းထောက်လုပ်နိုင်အောင်ခင်ဗျဆက်ကြီးရင်လည်းတမီးတို့အမြင်တွေနဲ့လူငယ်အမြင်နဲ့ပေါင်းဆက်ပြီးတော့ကိုပိုင်ဆက်ယုံနဲ့ထောက်လုပ်အောင်ချလျက်ရှိပါတယ် quality အနေနဲ့ပြောရမယ်ဆိုရင်တမီးတို့ရဲ့ဆောင်မုတ်တိုင်း quality pad ဆိုတဲ့ဂုံမုတ်တိုင်းပေါ့နော်စင်စင်ခင်ဗျဆက်ကြီးရင်လည်းဆန်းသက်ပြီးမှသာအာမခံချက်အပြည့်ရောင်းချပေးရဖြစ်ပါတယ်ပြမအထယ်တွေဆိုရင်လည်းသမီးတို့ဇွဲထက်ကပဲဥစားပထမဝယ်ယူပေးခဲ့တာပဲဖြစ်ပါရှင်။နောက်ဆေးဝယ်ဈေးမခါလဲဇွဲထက်ပါပဲရှင်။သမီးတို့စိတ်ထဲတွေဆိုရင်လည်းဘယ်ချိန်လဲလဲ 0% လောက်ဆောင်ပေးထားပါရှင်။ထယ်လဲလဲဝစ်စင်နိုင်ပါရှင်။
နောက်တစ်ချက်အနေနဲ့ကိုပိုင်ရနာဆိုင်ဖိလှချင်တယ်လုပ်ငန်းရှင်ကြီးတွေကိုလည်းတမျိုးဇွဲတက်ကနေဖိတ်ခေါ်ပြရသေးရှင်တမျိုးဇွဲတက်မှာဆိုရင်ရန်ကုန်နဲ့မန္တလေးမြို့တွေမှာလက္ခဏာဌာနကြီးကိုဈေးနှုန်းချိုသာစွာအရောတက်တာစွာနဲ့ဆောင်ရွက်ပေးထားပါတယ်ရှင်ဇွဲထက်နဲ့လက်တွဲလုပ်ကိုင်မဲ့ချဲ့ရတဲ့ကစမာကြီးတွေကိုလည်းတမျိုးဇွဲထက်အောင်မြင်သလိုပဲချဲ့ရတဲ့ကစမာကြီးတွေကိုစလည်းအဆုံးကုညီပံဖို့ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီနေ့ပွဲကြီးရဆိုရင်လည်းမြို့မောင်နှမတွေစကဲဂျန်နေရှင်လူငယ်တွေဥဆောင်တဲ့ပွဲကြီးဖြစ်တဲ့အတွက်အမအေးတစုံတရာရှိခဲ့ရင်လည်းတောင်းပန်ပါတယ်လို့ခွင့်လွှတ်ပေးကြပါလို့ပြောချင်ပါတယ်ရှင်။အငံကြောင့်ဆဲတက်ကိုအားလုံးချစ်ခင်ဝင်ရဲ့အားပေးကြတဲ့သူတိုင်းအားလုံးကိုကံတို့ရှင်ကြီးတွေဖြစ်ကြပါစေလို့ဆုတောင်းရင်းဒီကုန်းချွတ်ပါတယ်ရှင်။အလုံးမဲမင်္ဂလာပါရှင်။ဒီနေ့ခန္ဓာလေးကိုကြွရောက်ပေးကြတဲ့ဇွဲထက်ရဲ့ကျေးဇူးရှင် loyal customer များ၊ချစ်ရတဲ့မိတ်ဆွေများ TV ဖန်သားပြင်ပေါ်က၎င်း Facebook online live ကနေတော်တော်၎င်းအချိန်ပေးပြီးတော့ကြည့်ရှုပေးနေကြတဲ့လူတွေအားလုံးကိုမင်္ဂလာပါလို့ဥစွာပထမဂါရဝပြုနှုတ်ဆက်စကားလေးပြောချင်ပါတယ်ရှင်။ဒါကတော့နိုင်ငံကျော်ဇွဲထက်စိန်ရွှေရဲ့နာဆာရဲ့ second generation တူဦးဖြစ်တဲ့မတ်ထက်တင်ဆောင်ဖြစ်ပါတယ်ရှင်။ဒီနေ့ပွဲလေးမှာပေါ့နော်ထက်ကပထမအဦးဆုံးအနေနဲ့ကျေးဇူးတင်စကားလေးအရင်ပြောချင်တယ်ပေါ့နော်ပထမအဦးဆုံးကျေးဇူးတင်ချင်တာကတော့ထက်ရဲ့ဖေဖေနဲ့မေမေပါဖေဖေနဲ့မေမေကထက်အသက်3နှစ်လောက်ခနေရပေါ့နော်ဇွဲထက်စိန်ရွှေရနာဆိုင်ကိုစတင်ဖွင့်လှစ်ခဲ့တယ်တည်ထောင်ခဲ့ပါတယ်အခုဆိုရင်တော့နှစ်ပေါင်း20ကျော်ခဲ့ပြီပေါ့နော်အခုလိုမျိုးနှစ်ပေါင်း20ကျော်တိုင်အောင်အောင်မြင်မှုအတိုင်းအတာတစ်ခုရောက်တဲ့အထိကတ်စတမာတွေယုံကြည်စိတ်ချစွာနဲ့ဝယ်ယူအားပေးလို့ရတဲ့စိန်ရွှေရနာဆိုင်တစ်ခုဖြစ်အောင်အများကြီးစူးစမ်းပေးခဲ့တဲ့အတွက်ဖေဖေနဲ့မေမေကိုကျေးဇူးတင်ပါတယ်။ပြီးတော့ဒီနေ့ပွဲလေးမှာအဓိကကျေးဇူးတင်ချင်တာကတော့ဇွဲထက်ရဲ့ကျေးဇူးရှင်ကတ်စတမာတွေပါ။ထက်တို့တွေဘလောက်ပဲစူးစမ်းဇွဲထက်ဘလောက်ပဲစူးစမ်းကတ်စတမာတွေမရှိပဲနဲ့ဇွဲထက်ဟာနှစ်ပေါင်း20ကျော်မပြောပါနဲ့ပေါ့နော်။တရက်တောင်မရက်တည်နိုင်ပါဘူး။ဒါမှန်တဲ့စကားတစ်ခုပါ။ကတ်စတမာတွေကထက်တို့ရဲ့ကျေးဇူးရှင်မှာတနည်းအားဖြင့်ထမင်းရှင်ဆိုရင်လည်းမှန်တယ်ပေါ့နော်။အဲ့ဒါကြောင့်မလို့ဒီကနေ့ပွဲလေးမှာထက်ကဇွဲထက်စတင်ဖွင့်လှစ်ခဲ့တဲ့ရက်ကနေစပြီးတော့ဒီနေ့ဒီအချိန်ထိဝယ်ယူအားပေးခဲ့ကြတဲ့ customer တဦးတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်လို့ပြောကြလိုပါလေရှင်။ထက်ကတော့အဓိကအားဖြင့်နိုင်ငံကျော်ဇွဲထက်မှာ production အပိုင်းကိုလည်းအဓိကတာဝန်ယူပြီးလှုပ်ဆောင်နေရပေါ့နော်။ထက်တို့လဝိရဏဒီဇိုင်းတွေကိုဖန်တီးထုတ်လုပ်တဲ့အခါမှာခင်မီစမ်းသစ်ဖို့ရယ် customer တွေအကြိုက်တွေးဖို့ရယ်ကိုအမြဲရည်ရွယ်ပြီးတော့ထုတ်လုပ်လေးရှိရယ်ပေါ့နော်။customer တယောက်ကဆွဲထက်ရဲ့လဝိရဏတစ်ခုကိုဝတ်ထားမယ်ဝတ်ထားတဲ့ customer ရဲ့ခံစားချက်မှာရောမြင်ရတဲ့ဘေးလူရဲ့အမြင်မှာရောပေါ့နော်ဟာဆွဲထက်ကရဏလေးကခင်မီစမ်းသစ်လိုက်တာသူများနဲ့မတူပဲစံပြလိုက်တာဆိုတဲ့ခံစားချက်မျိုးပေးနိုင်တဲ့အထီးကိုအမြဲရည်ရွယ်ပြီးတော့ထုတ်လုပ်လေးရှိရယ်ပေါ့နော်ထက်တို့ရဲ့လူငယ်အမြင်တွေရဲ့ဝိုင်းဘရိန်ဆရာကြီးတွေရဲ့ပညာတွေရဲ့ခင်မီစမ်းသစ်တဲ့ဤပညာတွေစက္ကရိယာတွေကိုအသုံးပြုပြီးတော့ဆွဲထက်ရဲ့ကိုပိုင်ရွှေဆက်ယုံစိန်ဆက်ယုံပလက်တီနမ်ဆက်ယုံတွေကိုတည်ထောင်ပြီးတော့ရေတနာဒီဇိုင်းတွေကိုအမြဲနောက်ဆုံးပေါ်ဖြစ်အောင်ခင်မီစမ်းသစ်အောင်တည်ထွင်ထောက်လုပ်ရရှိပါတယ်။ဒီနေ့ပွဲလေးရပါတော့ဇွဲထက်ရွှေဆိုင်ရဲ့ပွဲဆိုတာထက်ဇွဲထက်ရဲ့ customer တွေရဲ့ပွဲလို့ပြောမယ်ဆိုရင်ပို့ပြီးတော့အတိတ်ပဲပြည်စုံလိမ့်မယ်ပေါ့နော်။customer တွေကိုအခုလိုမျိုးအတဖက်တလန်းကနေပွဲခန်းခန်းနာကြီးကျင်းပပြီးတော့ကျေးဇူးတုံ့ပြန်권ရတဲ့အတွက်လည်းထပ်တို့တကယ်ဦးရှင်ထဲမှာဝမ်းသာပီတိဖြစ်ရပါတယ်ပေါ့နော်ပြီးတော့မမရအနေနဲ့ကတော့ဒီပွဲလေးကဖေဖေနဲ့မေမေကထပ်တို့မောင်နှမတွေကိုယုံကြည်ပြီးတော့ပေါ့နော်အစအလယ်အဆုံးဥဆောင်လောက်ကင်권ပေးတဲ့ပွဲလေးလည်းဖြစ်ပါတယ်အမှန်တိုင်းပြောရရင်တော့အရန်ဟိုတာဝန်ကြီးရယ်ပေါ့နော်ဒါပေမဲ့ထပ်တို့မောင်နှမတွေစီစီလုံးလုံးနဲ့ဒီပွဲလေးကိုမာယွန်းမရှိအောင်ချွင်းချက်မရှိအောင်အတက်နိုင်ဆုံးစူးစမ်းထားပါတယ်မီတင်တွေလည်းအထက်ထပ်ထိုင်ပြီးတော့ပေါ့နော်ပွဲလေးကိုအောင်မြင်မြင်ပြီးမြောက်အောင်စူးစမ်းထားပါတယ်အကယ်လို့များပွဲလေးမှာချွင်းတက်စုံစရာတော်၎င်း customer တွေကိုစိတ်ညူညင်စေမဲ့အရာလေးတော်၎င်းထပ်တို့ပြုလုပ်ခဲ့မိမယ်ဆိုရင်လည်းနားလည်ခွင့်လွတ်ပေးဖို့ထပ်ကတောင်းဆိုချင်ပါတယ်ဒီနေ့ပွဲလေးမှာမဟုတ်ပါဘူးနောက်နှစ်ပြောင်းများစွာတိုင်အောင်ဇွဲထက်စိန်ရွှေရဲ့နာဆိုင်ကိုဒီထက်ပို့ပြီးတော့ကောင်းမွန်အောင်ပို့ပြီးတော့တိုးတက်အောင်ထပ်တို့ customer တွေအပိယချုံနဲ့တဲ့စိန်ရွှေရဲ့နာဆိုင်တစ်ခုဖြစ်တော့ထပ်တို့မောင်နှမတွေအားလုံးစီစီလုံးလုံးနဲ့စူးစမ်းသွားပါမယ်လို့ပြောကြရင်းနဲ့ဒီကနေ့ပွဲလေးကိုလည်းအစအလယ်ဆုံးအပိပေးကြပါအောင်လို့တောက်ဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ကိုကိုကြီးပြောသွားသလိုပဲဒီမိသားစုတစ်ပွဲချစ်ရတဲ့ဇွဲထက်ရဲ့ဝန်ထမ်းတွေအားလုံးပေါ့
အကိုတွေအမတွေအားလုံးပေါ့ကျွန်တော်အရင်ဘွဲကပြောခဲ့သလိုပဲကျွန်းကိုင်းမီကိုင်းကျွန်းမီဆိုသလိုပဲအားလုံးကိုကျွန်တော်တို့စီစီလုံးလုံးဆက်လုပ်သွားမယ်နောက်ထပ်တကြံဘွဲကြလို့ရှိရင်လည်းဒီထက်အောင်မြင်အောင်ကျွန်တော်တို့ကြိုးစားသွားပါမယ်သူတို့နဲ့အတူတူလက်တွဲပြီးတော့သမီးရှင် customer loyal customer royal customer တွေအားလုံးကိုကျေးဇူးထပ်ပြီးတုံ့ပြန်သွားပါမယ်လို့ကျွန်တော်ဒီနေ့ကနေကတိပေးပါရခင်ဗျာကျေးဇူးတင်ပါတယ်နိုင်ငံတော်ဆွေးထက်ရဲ့3,000ကျော်ကန်ထူးရှင်ရွေးချယ်ပွဲအခမ်းအနားကြီးမှာပါဝင်အားဖြည့်ခဲ့ကြတဲ့နာမည်ကြီးအနုပညာရှင်များကတော့အကယ်ဒမီမိုးဟေကိုအကယ်ဒမီရွှေမုံရည်တီအကယ်ဒမီအေးမြတ်သူအကယ်ဒမီစိုးပြည့်တဆင်ဟိန်ဝေရန်အလင်းရောင်နေဝင်အိတ်ချချောနန်းစုရည်ဒီဆိုမေမြင့်မုံနန်းမြတ်ဖြူသိန်းတန်နာဘူးနန်းသူစာအေငိန်ဖြူဟန်လီခိုင်တဆင်ငုဝါလီလီကျော်ခိုင်ချွန်းချွန်းMiss Universe မြန်မာဇာလီမို့ Miss Grand မြန်မာအီအောင်ထွန်းတို့ပဲဖြစ်ပါတယ်ဟုတ်ကဲ့ခုလိုခရိုက်တတန်ပေါ့နော်ကြည့်ရတဲ့ကန်ဆာမာတွေကိုကျေးဇူးတုံ့ပြန်နေရတဲ့အခါမှာပေးရတဲ့သူအနေနဲ့ပေါ့နော်ဇွဲထက်မိသားစုတွေကအရန်ကိုပီတီဖြစ်ရပါတယ်အားလုံးလည်းရင်ခုန်နေမယ်လို့မျှော်လင့်ပါတယ်ရှင်အင်မတန်မှထူးခြားစွာဖြင့်အခုလိုပထမဦးစွာဗီဒီယိုကောခေါ်ပြီးတော့ကန်စမဲပေါ့ချောင်းချိန်ညာရတဲ့ဟဲရီကကျွန်တော်တို့ရဲ့လူချင်းမင်းတမိသားစုလုံးအတွက်ဝမ်းသာစရာသတင်းစကားကတော့ဟဲရီလူချင်းမင်းများမြင်တွေ့နေရတဲ့ Honda Fit ကားပိုင်ရှင်ဖြစ်ကြောင်းချိန်ညာခြင်းဖြစ်ပါတယ်ခင်ဗျာโอเคแกจะแม่ป่าวดาตีบีบ่เนี่ยตีบีบีโดเอาบีอะตัวกูน้องน่ะเจียญาไล่ดาก้าบายองเลยอะเลยอ่ะอะเลยอ่ะนะบ้าอะเลยอ่ะกูเอ้มันเนี่ยโอบีแกอำนาจยะสกาลีซ้วยแท้ด้วยเปียวไปบ่ะพี่เปียนๆเปียนละเปียนๆเปียนละอะเมียนๆเปียนละเอ๋อขอจ้ะนะညီမလေးကတကယ်ကိုဆောင်းလာနေရလေအဲဒါဇိုင်းလေးတွေလာလို့ဆိုပြီးတော့သွားပြီးဝယ်ရင်းနေရနေမထင်ဘူးအဲ့လိုလူ
ကတော့ဟိုစူးစမ်းအထောက်မှုပေါ့လေစူးစမ်းအထောက်မှုဆိုတာဖေဖေနဲ့မေမေနဲ့ရဲ့စူးစမ်းအထောက်မှုပေါ့လေအခုဆိုရင်ဖေဖေနဲ့မေမေနဲ့ကဒီသားသမီးတွေလက်တွဲခေါ်ပြီးတော့lesson gain နေတဲ့အနေထားရောက်လာပြီပေါ့လေ second generation တွေကိုကျွန်တော်တို့လည်းအဓိကစူးစမ်းသွားပါမယ်အဓိကဟိုအားလုံးအတူတူပေါ့စီစီလုံးလုံးနဲ့အလုပ်ကိုအကောင်းဆုံးလုပ်သွားပါမယ်လို့ပြောချင်ပါတယ်ခင်ဗျ။ဟိုဖေဖေနဲ့မေမေကတော့တကယ်ဟိုတာဝန်ကျေအောင်ပေါ့နော်ဆိုင်ကွဲ16ဆိုင်ထိဖွင့်လင်းနိုင်အောင်ဖတ်တို့အတွက်အများကြီးစူးစမ်းပေးခဲ့တယ်ပေါ့နော်။ဖတ်တို့မောင်နှမတွေကလည်းဖေဖေနဲ့မေမေအခုလိုမျိုးစူးစမ်းပေးခဲ့ရတဲ့ကြိုးနှက်အောင်ပေါ့နော်စီစီလုံးလုံးနဲ့တယောက်ကိုတယောက်စီစီလုံးလုံးနဲ့ပေါ့နော်ပို့ပြီးတော့ဆိုင်ကွဲတွေအများကြီးဖွင့်လင်းနိုင်အောင်ဇွဲထက်ကိုပို့ပြီးတိုးတက်အောင်ပို့ပြီးကောင်းမွန်အောင်ကတ်စတမာတွေယုံကြည်အားပေးရကြိုးနှက်အောင်အများကြီးစူးစမ်းသွားပါမယ်လို့ပြောပြချင်ပါတယ်ရှင်။ပြောပေးပါအောင်ရှင်လေမင်းကလေးတွေပူဇာမယ်ဆိုရင်အဲ့လိုလေးပူဇာကြည့်လက်တိလားအဲကျွန်တော်တို့လက်ရှိ second generation ပေါ့နော်အဲကျွန်တော်ဘက်ကတော့ပြောနိုင်တာတော့ဖေးမေးတွေရဲ့လမ်းမြမှုနဲ့အတူပေါ့နော်ကျွန်တော်ရဲ့ညီတွေညီမတွေကျွန်တော်ဇနီးအားလုံးကိုကျွန်တော်ဦးဆောင်ပြီးတော့ပေါ့နော်အဖေတို့အမေတို့ဖြစ်စေခြင်းနဲ့နိုင်ငံကြဆွဲတဲ့ဆင်ခြင်နာဆိုင်ကိုဒီတက်မကတိုးတက်အောင်မြင်နဲ့ပြီးတော့ဘိုးဘွားမြေသားတာမြေစင်ဆက်ပေါ့အဲတာမြေစင်ဆက်အောင်မြင်အောင်ဒီတက်အောင်တော့ကျွန်တော်ဘက်ကအများဆုံးကြိုးစားသွားမှာပါဗျအဲ customer တွေကိုကျွန်တော်တို့ဒီထက်မကပုံမကောင်းမွန်တဲ့ promotion တွေဝန်ဆောင်မှုတွေဒီထက်ကောင်းမွန်တဲ့ရည်သွေးတွေဒီထက်မကဖြစ်စီပြီးတော့ဆက်လက်လှုပ်ဆောင်သွားမယ်လို့ပြောကြားချင်ပါတယ်ဗျဟုတ်ကဲ့ဆွေထက်ကိုအမြဲတမ်းအစဉ်တစိုင်အားပေးနေတဲ့အခြေ customer တွေကိုသမီးတို့အနေနဲ့ဝန်ဆောင်မှုတွေကိုဒီထက်ပိုပြီးကောင်းမွန်အောင်ပေးသွားပါမယ်မိတို့လက်ထက်မှာလည်းအောင်မြင်ခဲ့သလိုမိတို့ second generation မောင်နှမတွေဦးဆောင်တဲ့ဆွေထက်ကြီးကလည်းဒီထက်ပိုမအောင်မြင်လာအောင်ကြိုးစားသွားပါမယ်လို့ပြောချင်ပါရှင်နိုင်ငံကျော်ဇွဲထက်စိန်ရွှေရဲနာဆိုင်ကြီးရဲ့ခန္ဓာကြီးကျယ်လွန်လာတဲ့တိမ်ပေါင်း8000ကျော်ကန်တူးရှင်ရွေးချယ်ပွဲကြီးကိုတော့ပရိသတ်များကြည့်ရှုအားပေးမူရီတာပွားများနိုင်စေဖို့အခုလိုပဲထုတ်လုပ်တင်ဆက်ပေးလိုက်ရပါတယ်ရှင်ချစ်ရတဲ့ loyal customer တွေ royal customer တွေအားလုံးကို
ချစ်ပါတယ်လို့ဆွဲထားမှာပဲအားပေးပါလို့ဒီထက်မှာကလည်းအကောင်းဆုံးစူးစမ်းပါမယ်လို့ပြောချင်ပါတယ်ကျေးဇူးရှင်ကစတမာများအားလုံးအမြဲတမ်းအားပေးလာကြတဲ့ကစတမာတဦးတစ်ယောက်ချင်းစီတိုင်းကိုယင်းထဲကနေပြောတကယ်ကိုကျေးဇူးတင်ပါတယ်ကစတမာတွေရှိလို့လည်းဒီလိုပွဲမျိုးကျင်းပခွင့်လည်းရတာအခုလိုမျိုးရည်တည်နိုင်တာပေါ့နော်ဒီထက်မှာကလည်းပို့ပြီးတော့ဆွဲထက်ကိုချစ်ခင်ပြီးတော့အားပေးကြပါဦးလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်